Okay TBH Labs ကနေကြိုဆိုပါရစေဒီနေ့မှာကျွန်တော်တို့ရင်းနှီးပြီးသား Barmaso brand ကနေပြီးတော့အသစ်ထွက်တဲ့ TWS နှစ်ချက်လေးတွေအကြောင်းကိုပြောပြမယ်နှစ်ချက်လေးတွေတစ်လုံးနဲ့မဟုတ်ဆိုတော့ Barmaso အနေနဲ့ TWS တွေကိုဘယ်လောက်ထိလုပ်ပြနိုင်မလဲ price to performance ဘယ်လိုနေမလဲတစ်ချက်စက်ကြည့်လိုက်အောင်ဆိုကျွန်တော်အနေနဲ့ပြောရရင်တော့ first impression က build quality တော်တော်လေးကောင်းတယ်ချစ်ချစ်လေးလေးနဲ့အကျန်းခံမဲ့ပုံလို့မြင်တယ်ပြီးတော့ဘာမှစုံနေချက်တွေကဒီပုံစံမျိုးစုံအရွယ်မျိုးစုံနဲ့လာတာဆိုတော့ကိုစိတ်ကြိုက်ရွေးလို့ရတယ်ဈေးတွေကိုလည်းကျွန်တော်တို့ဗီဒီယိုအဆုံးသတ်မှာထည့်ပြောပေးမယ်ဆိုတော့စလိုက်အောင် okay ပထမဆုံးကဘာမှဆို earbud 01တော့အသေးဆုံးကျွန်တော်တို့မြင်ဘူးသမျှ TWS earbud စီထဲမှာအသေးဆုံးသော battery case နဲ့လာတာအထဲမှာနှစ်ချက်နှစ်ခုပါတယ်ဆိုတာကိုမယုံနိုင်ရလောက်အောင်သေးတယ်ဆိုတော့ဟိုဂျင်းပေါင်းမိတွေပါတယ်ထည့်သွားမယ်ဆိုအဆင်ပြေတယ် main ကလေးတွေရဲ့ဒီ jean pocket ကြက်ကြက်တေးသေးလေးတွေမှာတော့ထည့်ဖို့ဆန်တယ်ဆိုတော့ထည့်စရာအိတ်နေရာတိတ်ပြီးတော့မလုံလောက်တဲ့သူတွေအတွက်ဒီကောင်လေးအဆင်ပြေနိုင်တယ်သူရဲ့ case ကသေးပေမဲ့အရှိရ battery indicator ကို LED ၄လုံးနဲ့ပြပေးထားတယ်ဆိုတော့သူရဲ့ case ကိုဖွင့်လိုက်ရင်အထဲမှာ earbuds တွေကိုသူက magnet နဲ့ကတ်ထားတယ်ဒီလိုမျိုး matte finish ကိုသူကဘဲဥပုံလေးတွေမြင်ရမယ်သူရဲ့ magnet ကတော်တော်လေး strong ဖြစ်တယ်တုံးဒီလိုပြမလဲလှုပ်ချရင်ခါချရင်တော့မပြုတ်မကြဘူးပေါ့နော် earbuds တွေရောဒီသူရဲ့ charging case တွေရော build quality ဘက်မှာမဆိုးဘူးသုံးရတဲ့ plastic သားကလည်းအရင်ကြီးမပါသလို matte finish တွေလောက်ထားတော့လက်ထဲမှာကင်လို့အဆင်ပြေတယ် matte finish ဖြစ်တဲ့အတွက်လက်ရပါညာမျိုးထင်တာမျိုးမရှိဘူး earbuds ကလည်းတော်တော်လေး compact ဖြစ်တယ်နားလေးကိုထည့်လိုက်ရင်သူက flash ဖြစ်နေတာပေါ့နော်အပြင်ကိုထွက်မနေဘူးပေါ့အများကြီးထွက်မနေဘူးတော်တော်လေး low profile ဖြစ်တယ်ပြီးတော့ဒီ earbuds နှစ်ဖက်စလုံးမှာထုံးစံတိုင်းပဲ touch control တွေပါတယ်အတန်ကတော့ဒီလို TWS မှာတွေ့နေကြအတန်မျိုးပဲ V shape signature ပေါ့နော် low စီ high စီကိုပို့ပြီးတော့များထားတယ် mix ကတော့နည်းနည်းလေးညော့နေမယ်ပေါ့ခင်ဗျား basic ဖြစ်တဲ့တခြင်းမျိုးတွေ EDM တွေ house music တွေ hip hop တွေ funk တွေအဲ့ဒါမျိုးနောက်ထောင်နေဆိုရင်အဆင်ပြေတယ် phone call quality ကတော့ပုံမှန်ပဲအတန်ကြည်လားဆိုရင်တော့ကြည်တာတော့ကြည်တယ်ဒါပေမဲ့သူ့ရဲ့ mic တွေက earbuds တွေထုံးစံတိုင်းပဲပါဇက်နဲ့ဝေးနေတာဆိုတော့လေတွေပါတွေတိုက်တဲ့နေရာမျိုးအရန်ဆူတဲ့နေရာမျိုးမှာဆိုရင်တော့အပြင်အတန်တွေဝင်လာတာမျိုးရှိမယ်တိတ်ပြီးတော့မကြည်နာမျိုးရှိနိုင်တယ်ပေါ့နော်ကျွန်တော်တို့ call quality စမ်းထားတာတော့အဆင်ပြေတယ်ဒီနေ့ချက်တွေက call quality မှာတော်တော်လေးအတန်ကြီးကြီးလေးလင်းကြားရတယ်အရန်မိုက်တယ်ဆိုတာမျိုးတော့မပြောချင်ဘူးဒါပေမဲ့သူတို့ရဲ့ဈေးအရတော့မဆိုးဆိုတဲ့အထဲမှာပါတယ် okay နောက်တစ်ခုဒါတော့ Barmaso ရဲ့ earbud 02တော့အခုမြင်ရတဲ့အတိုင်းပဲသူက၄ခုစလုံးထဲမှာအပါဆုံး case နဲ့လာတယ်သူတော်တော်လေး compact ဖြစ်တယ်ဘောင်းမြေကထည့်ထားလို့ရှင်သူကအဲ့လိုဖောင်းဖောင်းလေးဖြစ်နေတာမျိုးမရှိတော့ဘူးပေါ့နော်ပပကက်ကက်လေးပဲအဖြူအောင်မှသူက matte finish နဲ့ဆိုတော့ချစ်ရပွန်းရကိုအတန်အသင့်ခံနိုင်တယ် build quality တော်တော်ကောင်းတယ်လို့ပြောရမယ်ပုံမှန်တွင်းနေကြ cheap plastic တွေနဲ့ခွဲထွက်နေတဲ့ပုံစံမျိုးဒီကောင်လည်းခုနကလိုမျိုးပဲ case battery ကိုပြဖို့အတွက်မီလီလုံးပါတယ် case မှာမညီမညာဖြစ်နေတဲ့အပိုင်းတွေတို့အစွန်းထွက်နေတဲ့အပိုင်းတွေတို့မရှိဘူးအကုန်တည်တည်တက်နဲ့ချောချောမှုမှုရှိတယ် hinge တွေကအလွယ်တကူလက်တစ်ဖက်ထဲနဲ့ဖွင့်လို့ပိတ်လို့ရလောက်အောင်ပြော့တယ်ပေါ့နော်နေချက်တွေကိုဆွဲထုတ်ရတာပြန်ထည့်ရတာအဲ့ဒါလည်းအဆင်ပြေတယ်နေချက်ပုံစံက AirPods Pro ပုံစံမျိုးခက်ဆင်ဆင်တူတယ်နားထဲထည့်ရတဲ့ဒီဇိုင်းကသူကဘေးဒီဇိုင်းလေး comfortable ဖြစ်တဲ့လောက်ဖြစ်တယ်နားသေးတဲ့သူတွေဆိုလို့ရှိရင်တော့ကြာတက်ရင်ဒီကောင်နားနာတာမျိုးရှိနိုင်တယ်အဲ့ဒါတော့တယောက်နဲ့တယောက်နဲ့မတူဘူးဆိုတော့မဝဲခင်ဘာမှစုံဆိုင်နေမှာတွားပြီးတော့စမ်းကြည့်တာပိုကောင်းလိုက်မယ်လို့ထင်တယ် sound quality ကကျွန်တော်တို့ဒီဈေးမှာဒီ TWS မှာမြင်နေကြအတိုင်းပဲ sound stage ခက်ချင်းချင်း V shape signature နဲ့ heavy metal လိုမျိုးဒီ instrument အများများတဲ့ bass များတဲ့ track တွေနားထောင်ရင်လည်း boomy ဖြစ်တယ်ပုံမှန် pop တွေ classical EDM တွေနားထောင်တာဆိုရင်တော့မဆိုး control dot ကလည်းသူ့ရဲ့ stand ပေါ်မှာခြိုက်နေတဲ့နေရာလေးတက်တက်လောက်ထားတယ်ဆိုတော့မီတစ်ချက်မမီတစ်ချက်ဖြစ်တဲ့ပြဿနာမျိုးပါမျိုးမရှိဘူး volume control တွေ track control တွေကိုနေချက်ကနေပဲလုပ်လို့ရတယ် battery က earbuds တစ်ဖက်စီမှာ40 mAh ပါတယ်တချင်းသားထောင်ရင် volume ကို 80% လောက်နဲ့9နာရီဝန်းကျင်လောက်ထိရမယ် case battery က300 mAh ပါတယ်ဆိုတော့နေချက်တွေကို4ခါလောက်အပြင်သွင်းလို့ရတယ် call quality မှာလည်းတော်တော်လေးအဆင်ပြေကြရတယ်အတန်အရန်ဆူနေတဲ့ပတ်ဝန်းကျင်မျိုးမဟုတ်ဘူးဆိုရင်တော့ပြဿနာမရှိဘူးကိုပြောတာကိုတစ်ဖက်လူကကြားရလိမ့်မယ်တစ်ဖက်လူပြောတာကိုလည်းကိုကပြန်ကြားရတယ်ပေါ့နော်ကောင်းကောင်းပြန်ကြားရတယ်ပေါ့ case အမိုက်စားနဲ့နေချက်ကိုဒီ casual music listening တွေ phone call အတွက်ပို့ပို့ပါသုံးချင်တဲ့သူအတွက်ကဒီ 02 model လေးကအဆင်ပြေတယ် okay နောက်တစ်ခု Barmaso earbud 03ဒီကောင်ကခုနကဟာတွေနဲ့လုံးဝမတူဘူးသူက case design ရော earbud design ရောဘာတစ်ခုမှမတူတာ
သူရဲ့ case မှာ battery ကိုပြဖို့အတွက်ဒီလိုမျိုး digit လေးနဲ့ပြထားတယ်ဆိုတော့ဘယ်လောက် percentage ကျန်သေးလဲဆိုတော့အတိအကျသိရတယ်ဒီကောင်က earbus 3ရဲ့အဓိကအားသာချက်ပဲပေါ့နော် case quality တွေ build quality တွေအဲ့ဒါတွေကတော့ရှေ့တုန်းကဟာတွေလိုမျိုးပဲ matte finish လည်းဟုတ်တယ် charging အတွက်အောက်မှာ USB-C ပါတယ်သူရဲ့ case ကအခုပြောနေတဲ့ TWS တွေထဲမှာဒုတိယအသေးဆုံးကောင်ဗီဒီယိုအစတုန်းကပြောခဲ့တဲ့ earbus 01နဲ့ရှင်ရင်ဒီ case size ကအရင်ကြီးမကွာဘူးဒီကောင်ကနည်းနည်းလေးပိုကြီးတယ်ဘောင်းမရိတ်ခဲ့တဲ့ဘာညာထည့်မယ်ဆိုလို့ရှိရင်အဆင်ပြေတယ်အခက်အခဲမရှိဘူးတခုပိုကောင်းတယ်လို့ယူဆရတာဒီ case ကအပြားလိုက်ဖွင့်ရတာမျိုးမဟုတ်ဘဲနဲ့သူကမီးချစ်လိုမျိုးသူကထောင်လိုက်ရတာဆိုတော့လက်တစ်ဖက်ထဲနဲ့ဒီလိုမျိုးဖုန်းကိုဖွင့်ပေးလို့ရတယ်ဆိုတော့အဖုံးကိုဖွင့်လိုက်ရင် earbus တွေကိုအထက်မှာဒီလိုတွေ့ရမယ်သူ earbus တွေကလည်းတခြားဟာတွေလိုပဲ LED မီးတွေပါတယ်ဒါပေမဲ့ဒီ earbus တွေကကျတော့ matte finish မဟုတ်တော့ဘူးသူရဲ့ touch control တွေပေါ်မှာကျတော့သူက crystal sensitive glossy material လေးအုပ်ထားတယ်နည်းနည်းလေးပို့ပြီးတော့ premium ဆန်တယ်လို့ခံစားရတယ်ပေါ့နော် earbus size ကတော့ပုံမှန် size ပဲထုံးစံတိုင်းနားရဲထည့်လိုက်မယ်ဆိုလို့ရှိရင်အပြင်ကိုအရင်ကြီးထွက်မနေဘူးပေါ့သူ့အတန်ကတော့ earbus 01လိုမျိုးပဲ basic ဖြစ်တယ် low စိတ်မှာအားတန်တယ် mid စိတ်မှာပုံမှန်တာမန်တချင်းသားထောင်တာ YouTube ကြည့်တာမျိုးမှာအဆင်ပြေတယ်ဘာမှမဖြစ်ဘူးအပြစ်ပြောစရာသိမရှိဘူးဖုန်းကောတွေမှာလည်းအဆင်ပြေတယ်ကြီးကြီးလင်းလင်းပဲကိုစကားပြောတာကိုလည်းတစ်ဖက်ကကြီးကြီးလင်းကြားရမယ်ဆိုတော့ခင်ဗျားအိမ်မှာ Zoom call ဘာညာသုံးမယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ် Okay နောက်ဆုံးတစ်ခု Barmaso 04ဒီကောင်ကလုံးဝဖလန်လူငယ်တွေအတွက်ပေါ့နော် gamer looks ပြသိရမလား case မှာရော jet မှာရောမီးအောင် bling bling နဲ့ဒီနားမှာတက်ထားမယ်ဆိုလို့ရှိရင်လည်းမီးလေးကအချောင်းလိုက်လေးလင်းနေမယ်ဆိုတော့ညဘက်တက်ထားမယ်ဆိုလို့ရှိရင်လူအာယုံစိုက်ခံရမယ့်ပုံစံမျိုးသူရဲ့ case ကဘယ်လိုပြောမလဲ spaceship တစ်ခုလိုပဲဗျာသီလားမီးလင်းနေတဲ့နေရာလေးကတော့ cool ဖြစ်တယ်ပဲလောက်ထားပြီးဒီတရှင်းတွေပါလေဖွင့်ထားမယ့်အချိန်မျိုးမှာသူကမီးအစိမ်းလေးလင်းနေမယ် pairing milk ဆိုလို့ရှိရင်မီးအပြာနဲ့အစိမ်းတစ်လက်စီလင်းမယ် case ကိုသူက hard plastic နဲ့လုပ်ထားတယ်အဖုံးတွေက glossy finish အောက်ဘက်က body က matte finish ကျန်တဲ့ model တွေထက်ပို့ပြီးတော့ထူတယ်ပို့ပြီးတော့လည်းကြီးတယ်ဆိုတော့သူက functionality ထက်အလှပပေါ့နော် aesthetics ကိုပို့ပြီးတော့ဦးစားပေးတဲ့ပုံစံမျိုး hinge ကတော့ဖြစ်တဲ့နာထက်နည်းနည်းလေးပို့ပြီးတော့ခြောင်နေလို့မြင်တယ်ဖွင့်ထားပြီးတော့နေချက်ထုတ်လိုက်မယ်ဆိုလို့ရှိရင်အဖုံးပြန်ပိတ်မသွားအောင်လို့လက်နဲ့ထိန်းထားဖို့လိုတယ်နေချက်ပုံစံကခုနကကျွန်တော်တို့ပြောခဲ့တဲ့ Barmaso 02ပုံစံနဲ့အတူတူပဲအချွန်တက်လေးတွေနည်းနည်းပိုပါလာတာရယ်ဒီမီးလင်းလာတာရယ်အဲ့ဒါပဲကွာတယ် sound signature V shape ဖြစ်တာချင်းနဲ့တူတယ်ဒါပေမဲ့ sound quality ကဒီကောင်ကတော့နည်းနည်းပိုကောင်းတယ်လို့ခံစားရတယ် bass ကပိုပြီးတိုက်ဖြစ်တယ် bass quantity ကလည်းများသလောက် quality မှာလည်းပိုပြီးတော့လိုက်နိုင်တယ်ပေါ့ Barmaso 02လိုမျိုးဘူမီအရန်မဖြစ်ဘူးသူက mid day high စီမှာလက်ခံလို့ရတဲ့အနေအထားမျိုးမှာရှိတယ်အတန် quality က overall မှာတော်တော်ကောင်းတယ်လို့ပြောလို့ရပါတယ် control အတွက်ကြတော့ဒီကောက်မှာ test လုပ်ဖို့အတွက်အချိန်လေးမပါဘူးဆိုတော့တစ်ခါတလေမှာထိထိမိမိမနှိမ့်မိတာမျိုးရှိနိုင်တယ် battery က jet တစ်ခုမှာ 30mAh ပါတယ်တရှင်းထားမယ်ဆိုလို့ရှိရင်4နာရီခွဲဝန်းကျင်လောက်ရမယ် case က300ဆိုတော့ total play time က73နာရီဝန်းကျင်လောက်ရမယ် case ကိုအားသွင်းနေတဲ့အချိန်မှာမီးပြလေးလင်းတယ်ဒါပေမဲ့ case မှာ battery ဘယ်လောက်ကျန်နေဆိုတာကိုပြပေးတာမျိုးတော့မရှိဘူး jet က gaming looks ပေးတယ်ဆိုပေမဲ့ gaming အတွက်ကိုဒီ low latency mode တွေ gaming mode တွေအဲ့ဒါတွေတော့မပါဘူး call quality ကကျွန်တော်တို့စမ်းသလောက်ဆိုလို့ရှိရင်တော့တခြား model တွေလိုပဲအတန်ကြီးကြီးလင်းကြားရတယ်ဒီ jet တွေအကုန်လုံးမှာတုံးထားတာက Bluetooth version 5.1 ဆိုတော့ up to date ပဲပေါ့နော် battery life တွေရော connectivity ဘိုင်းတွေရော Bluetooth version မြင့်နေတာမျိုးကြောင့်ပို့ပြီးတော့ကောင်းတဲ့အားသာချက်တွေရှိတယ်ဥပမာ connect လုပ်တာပိုမြန်တာမျိုးတို့ဖုန်းကိုထားခဲ့ပြီးတော့ခက်ဝေးသွားလို့ရှိရင်လည်းအတန်ပြတ်သွားတာမျိုးမရှိတာမျိုးတို့ latency ကတော့အခုစမ်းပြထားသလောက်ရှိတယ်အပြင်သွင်းမှုကိုလည်းသူက type C port တွေပဲလုပ်ပေးထားတယ်ဆိုတော့အဲ့ချက်လေးကလည်းမိုက်ဒီချက်၄ခုစလုံးထဲမှာခင်ဗျားတို့ဘယ်ဟာကိုသဘောအကျဆုံးလဲဆိုတော့ jet တွေအကုန်လုံးကတော့တစ်ခုနဲ့တစ်ခုနဲ့ဈေးသိမ့်မကွာဘူးခုဒီမှာပြထားသလောက်ပဲဘာမဆိုကသူတို့ရဲ့ TWS တွေကိုလူတော်များများအလှမ်းမီလောက်တဲ့ဈေးမျိုးမှာထားပေးနိုင်တယ်လို့ပြောလို့ရတယ်အခုလက်ရှိဒီဈေးနဲ့ဒီ build quality နဲ့ဒီ sound quality နဲ့ကတော့တန်တယ်တခုကြံပေးချင်တာကမဝယ်ခင်သူတို့ရဲ့ဘာမဆို showroom တွေမှာလမ်းကြုံသွားပြီးတော့ဝင်ဆန်းကြည့်လိုက်တာပိုကောင်းမယ်အဲ့တော့မှကိုကဘာနဲ့အဆင်ပြေဆုံးလဲဆိုတာကိုကိုယ်တိုင်သိနိုင်ပါဆိုတော့ဒီလောက်ဆက်ဘယ်တစ်ခုကိုသွားပြီးတော့ဆန်းကြည့်ခြင်းစိတ်အဖြစ်ဆုံးလဲဝယ်ပြမယ်ဆိုရင်ရောဘာကိုရွေးဝယ်ပြလိုက်မယ်လို့ထင်လဲဟုတ်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ်နောက်နေ့မှတွေ့တော့